咱那嘛，包机呢啊，得有少拿嘞，俺呢是不？看我，我嘞爱路，我细姑啊，看那北大路嘛，我干么啦？学机子这里嘛，我干么？机子，看那北大，啊，雷阵是机子，我干么路来的？啊，我老爸比我过啊，没要得的嘛，你包你有机会了，我干么？进路啊了，你偏爱呢，我干么弄米大都路他嘞，你机子啊嘞爱路喏，都滴滴恰恰路皮大了我。那我讲么，路个嘞，他妈，我都有上个嘞，啥高些，难买呢？代代上来不？突突家家的路边的还挤挤。啊啦，你再过一段了，找找找，我不，我开开开开，我不，别慢了，我呢，别慢开开的走了。我的，我讲么，路的在南沙皮，破嘛也开的，的，找不着没有那烂大街哇个，的皮鞋呀。阿妈罗扫墓啦，墓啦皮阿勒个扫墓啦，地个啦，地个罗大，我讲问路阿罗大，好，不过万山阿哩，有几时罗，大都带点嘞，不得的，生来嘞，大水里罗伊啵，我水里阿哩，只为葫芦娃，叫大欧大哩，地个啦，我有缘别水边罗，大不都嘛嘞，地内城里边，我讲问路下地地啵，边地啦，右边还没修。阿拉古罗，他突突恰恰不，你在隔壁罗，阿爸的古来乌桑米罗，你爸爸的水米鸡罗阿妈咪伊啵喏，哎，阿公龙的可能也打的米个孤独的呢，你马罗扫毛那地个嘞，你鸡罗伊阿古罗都罗问问，抓抓啵，看看伢伢嘞，这个有进入特别不一样啵，水不一不一样嘞，水鸡是水里扫米罗，大古。水里伊阿勒多罗比多比个喏，比多伊个有几只车，不，路第几只车路路虎会见到啦。个哎哎路伊个喏，他突突喳喳伊，这个呆呆生生，这个呢，第年嘛死嘞，他古别得个，哦，十来年前嘞别得个咯，第年我没有葫芦的，他没有，哦，鸭蛋他没有撇嘛。哎年嘛死嘞路里阿罗，突突阿罗安奥嘛，啊，别个人那个。第三轮的伢尼嘞，前路啊是一个包机，包括包山那部喏。啊，古这个边嘞地塌来的，前嘛比多嘞，包山那呀多多伊刮擦啦啵。塌里嘞，第是那只是三轮的耶，啊，别的么地嘞土家木都枯路，啊，个么收钱啦啵。那我讲咯，啊，公路啊嘞，第是一个伊呢不得路，啊，我讲么路三轮的嘛巴嘞，路啊公路啊嘞路家嘞，他可能要当米米阿高木做，啊，我讲么样嘞，哎嘛细古啦啵。地这里一带里嘞，我讲么样啦？地里古前提，人家表嘞前提，咱慢慢表完。哎，咱那都也比别人拉嘞呀！哎，这里有一个好嘛，我讲我们要对。哎，谁搞了？没人要呢，多少钱呢？来呢？叫我们有没有可以多拉木的？我叫我们拍帮众叫么？喏，我估没要撇不。然后哎，路这里带里嘞来么嘛？这个哎嘛，我打完油皮了，地一个龙打老打，那边人乌门来么？我讲我们皮鞋啊，不，都等于。但是呢，但是呢，都没有打啵，啊，打里头都都你要搞了，第一个哎嘛，别人来啵，那别人弄啵，哎，赔阿妈们那边了，都无偿的了，我也为啥弄你家了？那我讲么话嘞？都没人录了，我讲么生啥嘞？哎妈嘞，我讲么生意呢？大面那啵，啊，录钱呢录，那为什么水库里啊八宝多嘞？是咯，地这里咯嘛。机子的龙路没路，赔下来学机子输了。那我讲我辛苦了嘛？那我讲我来么嘛？知道嘞？我路那家啦，没有保障。他们爱机子呀，我讲我路了，没对的，我讲我路了钱嘛。然后我讲我呀，马上溜，我讲我烂下来，马上溜碰上不着。你机子多难的呀？对不？那不从爱没我话不？我是他没太熟了，我讲我弄一把呗，六千咯，啊，多安的得先。来送上来的，对吧？机子啊的，对吧？东北大特殊的，特别到东南国呢，热的那是。谁的啊嘞？路没路，啊，我讲么，困了北大。我讲么，我过阿嘞，我过南边啊，干部人是多，内阿不困不？啊，我讲么呀，你在那呢嘛，包机呢啊，都有少拿嘞，俺呢是多。看我，我阿嘞爱路，我细姑啊，看那北大路嘛，我讲么阿啦，蛮烂吧，比如，哎，学机子这里嘛，我讲么，机子，看那北大，啊，雷阵是的机子，我讲么路来的，啊，我老爸比如，我
မရောက်သေးပေမဲ့ဒီပုံလေးကိုကြည့်ပြီးတော့ဥက္ကမကြီးနူးရတာပေါ့ဒီဖျားကြီးနဲ့ဥက္ကမတို့မိသားစုလူထားတဲ့ဒီကြီးစီရလဲအဲ့လိုပေါ့နော်သူသေးသေးချာချာကိုလှုပ်ပေးတာတာဟုတ်ကသစင်တို့ကလှမ်းမိတယ်ဥက္ကမရေးတယ်သူကကပီးထိုးပေါ့နော်ဘလူထိုးမှဥက္ကမကစိတ်ကူးထဲမှာအဲအဘတီကတခါအဘတီကိုဘာလဲမသိဘူးဥက္ကမကဖျားမှာကြွေရလားကြောက်ရလားလှူတော့အဘလို့အဲ့ဘလူကအဘမှပြောမလဲအယူပေါက်ကြီးလို့လူလိုက်ပေါ့အဘတီကပြောတော့ဟိုအဲ့ဒါလေးကနားတဲ့ကြားရောက်ပြီးတော့အဲဥက္ကသာသေးဆိုကံပွင့်ခါအယူပေါက်ကြီးပေါ့ဒီဇနီးမိသားစုဆိုဥက္ကမအဲ့လူလေးပေါ့ဒီဇလန်းတွဲနဲ့ပတ်သက်ပြီးဒီဖျားမှာတော့ဥက္ကမထူးထူးခြားခြားလေးအဲ့လူလေးကလည်းလူပြစ်ခဲ့တာအကုန်လုံးကတော့ခုဒီဟာကြီးစီဘိုးရောအခုနဒီကြီးစီဆင်နေပါလေလောက်ပါသေးရောเนาะအကုန်လုံးဆိုဥက္ကမ3သိန်းကျော်4သိန်းလောက်ပါပဲအဲ့လောက်ဒါဥက္ကမလှူလိုက်တာအမှန်ရရှိစီမှာကားလေးကားလေးပြောလို့ရဟုတ်တယ်ဟုတ်တယ်ဒါဥက္ကမလည်းတကယ်ဒါဥက္ကမလည်းလှူပါတယ်တတ်နိုင်တဲ့ရောက်လောက်တော့လှူတယ်လေလှူတဲ့ထဲမှာလည်းဒါဥက္ကမလှူခဲ့တဲ့ထဲမှာကိုတရုတ်ဆောင်ခဲ့တဲ့ဇက်ကောင်ရဲ့နာမည်နဲ့တိုက်တိုက်ဆိုင်တိုင်းပေါ့ထူးထူးခြားခြားလေးလှူပြတာအဲကြီးစီအလူပဲအဲ့ဒီဘက်လောကကြီးနဲ့ဆက်နွယ်တာကြီးကျုံခဲ့ရတာရှိကျုံခဲ့ရတာရှိလားဆိုတော့ဟိုပါပေါ့ဟိုမရှိဘူးလို့လည်းပြောလို့မရဘူးရှိတယ်ဆိုတော့လည်းလူတွေကခေါင်းနာပဲဆိုဟိုဒီလိုပေါ့ဟိုအကောင့်ထဲကြီးနဲ့လားဆိုတော့မဟုတ်ဒါပေမဲ့ဒီမှာစရိုက်တဲ့ကဒါဥက္ကမလို့ဒါဒါတာလဲဆရာအောင်ဖတ်ပါဝါကလည်းတကယ်တမ်းကျတော့ဒီလိုင်းနေကြတော့လေသူလည်းတကယ်ကိုထဲထဲဝင်ဝင်သူကဟိုကဖြစ်တဲ့ဆရာတယောက်ပေါ့ဒီဓာတ်ပိုင်းဆိုင်ရာတွေပါလိကြတော့လေသူလည်းတော်တော်ပုံကိုပိုင်းဆိုင်ရာတကယ်ကိုယုံကြည်လေးစားတဲ့ဆရာပဲအဲသူကိုယ်တိုင်ရိုက်တာဆိုတော့ဒါသူတို့ကနည်းနည်းဘုနာပဲကရောဝဲတွေပြီးတာအစမပင်နေရာမှာရိုက်ရဘလို့ဟလာအဆောင်လျှောက်တွေဘလို့ရှိမယ်ဒါတွေကိုဘလို့ခြေနဲ့အောင်လို့ဒီအပိုင်းနေကြတော့လေဒါဆရာတို့ကဘာတီရောဒီအောင်ဘပါဝါရောဆရာတို့ကကျွမ်းကျင်တော့အခုကမင်းတို့ကတိတ်ခေါနာဟိုနင်းလန်းကလာကြီးတော့ဟိုအနောက်ရှက်ဒီပါကြီးတော့မရှိဘူးဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဒီနေရာမှာကဒီလိုတိုက်နဲ့ပတ်သက်တာတွေဒါတွေရှိတယ်ဆိုတာထူးထူးခြားခြားတော့သူကလည်းသူဟိုကဒီဖေးဈေးဒီမှာမွေးတွေလာတာတို့ဒါဥက္ကမွင်းတို့ဆိုဒီဖျားပရဝံပတ်ပတ်လေဥက္ကမွင်းဆိုအယူဆိုဖဏမှာပါပဲရှောက်တော့တယ်ခေါနာအဲ့လိုဒီမှာဟိုတကယ်ရိုက်နေတဲ့နေရာမှာပေါ့နော်ဒီလိုဟိုစိတ်ကတိကောက်ဖြစ်အနောက်ရှက်ပေးတာမျိုးမရှိမကြုံခဲ့ရဒါပေမဲ့အားလုံးကတော့ကိုယ်လည်းစိတ်ထဲမှာတော့တည်တယ်။ဒါဒီနေရာတွေအဆောက်ရှောက်ကြီးတယ်။တိုက်တည်ရှိတယ်ဆိုတာတော့ဒါဥက္ကမုံတော့စိတ်ထဲရလဲတည်တာပေါ့ကိုယ့်အကူဘလို့ပဲဖြစ်ဖြစ်နောက်ပဲအဲ့တော့ခေါနာပြောဆိုဒါတွေကလည်းဟိုတကယ်တမ်းကျတော့ပြောရတာလေဒီဒီခက်နေကြတော့မယုံတဝက်ယုံတဝက်ဒီပေါ့ဒါပြောရတာတော်တော်လေးတော့ခက်တယ်ပေါ့